Shopee season ni ko melo dan chishu nai mo shwe sin YouTube channel ko like and subscribe lo cha bo ma me ja ba ne no. Thank you.
ကလေးတွေချစ်စရာလေးနော်တို့တော့ဟုတ်ကဲ့မိငယ်ငယ်တော့လိုပဲနော်တလုံးတစ်ခဲမိလည်းမမြင်ဘူးပဲဟာမြင်ဘူးအောင်မိမှာမှချေဆုံးပေါင်းဆုံးတကူလုံးတိမြင်ဘူးလားမိတော့မြင်ဘူးလို့လည်းမဟုတ်ပါဘူးကစပြောဟာမိမယုံလားမိယုံလောင်းလာခဲ့ဟုတ်လောင်းမယ်လောင်းမယ်ဟုတ်တာပြောရင်ပြောမဟုတ်တာပြောလို့ကရှင်းကိုဖြတ်ပြောမိမဟုတ်ကဲ့ဒီလိုပဲမင်းလေရှင်းနေကြုံတဲ့တန်ရောစီကိုပြောတာကပြပြပြဘယ်တော့မှမြင်ဘူးလေပြောတော့မယ်ကိုပြောရမယ်နော်ကိုမင်းလေမင်းမေကိုပေါ်ပြတာမင်းပုံလားသမီးရွယ်တော့လေတကုံလုံးချုပ်ပြီးရေချိုးနေတယ်အမှတ်တရပုံအမင်းလေလာလိုက်တာမလေဒီမှာဝါဝါကိကိကုံကုံတိုင်းပဲခွေးတော့ခွေးတော့ခွေးတော့မင်းခဲ့ချောကလေးရောဘာကဟိုတက်တယ်လားလေးလေးလားတက်တော့တက်ဘယ်လဲဘယ်လဲစီကိုကျွန်တော်တာပါရောက်လာတဲ့အကြောင်းဆုံးကတော့အဲ့ဒါပါလေဗျာငင်းချောင်းချာတော့ဆုမကောင်းပါဘူးဒီအင်းငုံချာလဲဆိုတဲ့ဆိုငါတော်တော်ပဲကြာတယ်ငင်းလုံးလာဆုံးသွားတော့ဘာမှကြားရရဘာပဲဖြစ်ဖြစ်ပေါ့ကွာဖြစ်တဲ့များအကြောင်းအကောင်းဆုံးကမှတ်ပြီးတော့ဘဝကိုရင်ဆိုင်နေရမှာပေါ့အချစ်တို့ကလည်းကလင်းငတ်နေတာနဲ့အတော်ပါပဲကိုမင်းကလည်းနောက်ကျောင်းအေးရအောင်လို့ဟုတ်မချစ်တို့ကိုလေဒီကလေးလေးကိုပေးပါလားဟိုအမွေစားအမွေခံစားချုံးတော့မွေးပါမယ်ဘယ်နဲ့လဲခမားရဲ့စင်နာမြတ်တာကိုကျွန်တော်လေးစားပါတယ်ဗျာနားလဲနားလဲပါတယ်ဒါမှမဟုတ်ကျွန်တော်သားလေးရရေနစ်နေတယ်ကျွန်တော်ဘဝအတွက်တော့နှဲတမြင်မျက်တပိန်လိုပါပဲကျွန်တော်မိန်းမနဲ့ကျွန်တော်ခွဲခဲ့ရပြီကျွန်တော်သားလေးနဲ့ထပ်ပြီးရှင်ခွဲမကွဲပြားစေနဲ့ဗျာအေးဒါလည်းဟုတ်တာသူ့မှာတွေ့တာစရာဆိုဒီကလေးတယောက်ပဲရှိဘူးငွေဝတ်လည်နေဦးမယ်နော်ဟောမိကဟိုမင်းရဲ့အတိတ်ဇာတ်လမ်းကိုမင်းပြောပြတော့ငါတို့သိပြီမင်းရဲ့ပြစ်ဆုံးပံအခြေအနေကိုလည်းမြဝါထင်တယ်အခုတွေ့ရမြင်နေရမင်းရဲ့အနာဂတ်ရည်မှန်းချက်ကဘယ်လိုဆက်သွားမလဲဆိုတာငါတို့စက်ပြောဦးလေဒါမှမဟုတ်ကမင်းကိုဘယ်လိုနည်းနဲ့ကုညီရမလဲဆိုတာသိရမှာပေါ့ကျွန်တော်အတွက်အနာဂတ်ဆိုတော့ကျွန်တော်ထင်မတွေ့တော့ပါဘူးဗျာကျွန်တော်သားလေးရဲ့အနာဂတ်ကျွန်တော်ရဲ့အနာဂတ်ပါပဲလောကမှာဘာတွေဘယ်လိုပဲရင်ဆိုင်ရရင်ဆိုင်ကျွန်တော်သားလေးနဲ့တော့ကျွန်တော်မခွဲနိုင်ဘူးကျွန်တော်ဆွမ်းရှိသည်၍ပါဠိရဲ့အနာကလှပအောင်ကျွန်တော်ဆောင်ရွက်ပေးခြင်းလေအဲ့တော့ခုလောလောဆယ်မှာကျွန်တော်တို့သားဖအတွက်နေစရာစားစရာလိုတယ်ဗျာနေစရာအတွက်ဟိုခမားစီမှာကျွန်တော်ခဏလောက်နားခိုးခြင်းလေစားစရာအတွက်ကတော့တမအာဇီဝဆိုရင်ပြီးရောဗျာကျွန်တော်ဘာပဲလုပ်ရလုပ်ရလုပ်နိုင်ပါတယ်ဟိုအဲ့ဒါခမားတို့ကူညီနိုင်မလားนี่เสียแล้วงารู้อีมาอกั่นทําไม่ชินนี่รู้อย่าว่ะพูดตามมามีมาอีมาอีอลุด้วยก็รองารู้ตะทีป้องกันชิมางาเปี้ยงจิไปเลยตะคู่รอชื่อเยกว่างารู้อลุกว่าตู้นี้เนี่ยชุยเนี่ยยิงอะไรอลุจ้างสู้รอมีลงไหนไม่ลงไหนเฉิงชิบ่กว่าบลาวไปจ้างได้มาสิเปียอลุย่าไปแล้วจนเราลงเลยเปียจดดลงงาฮะทิศาชียิงบ่ကံတရားရဲ့လက်ဆောင်ကိုမျောလင်းပြီးလက်စွန့်ဆံပြကျိုးသားလုတ်ပယ်နေရတာဆိုတော့ဒီမှာလုတ်တဲ့လူတွေအားလုံးကျုပ်ကအစလုတ်သားတွေအားလုံးကအဓိကသစ္စာရှိခြင်းပဲအဲ့ဒီအတွက်မိမိကိုယ်မိမိတောင်းပန်စစ်ချောက်ကျွန်တော်ကိုကျွန်တော်တောင်းဟုတ်ပါရဲ့ပေါ့လားဒီလုပ်ငန်းအကြောင်းကိုကျွန်တော်တည်ပြီးသားဖြစ်တယ်လို့ကျွန်တော်တန်ငယ်ချင်းအကြောင်းနဲ့အတွင်းဒီအစင်းဒီမဟုတ်ဘူးပေါ့လားဒီမှာကျွန်တော်တန်ငယ်ချင်းအတွက်ဒီလိုကုညီလာတောင်းတာပါဟုတ်ကျွန်တော်တန်ငယ်ချင်းအတွက်ကျွန်တော်အားလုံးအားမခံပါဟုတ်ပါရဲ့ဟုတ်ပါရဲ့မောင်ဟင်းစောရဲ့တငယ်ချင်းဆိုတော့လေကျောက်ကအလုပ်ကြီးကိုစဉ်းစားလို့ရတာပေါ့ဒါပေမဲ့ကျောက်တင်လုပ်သားတွေရဲ့စီကဥတွေတွေရောပြောပြထားကြည့်လားဖိုက်တင်တော့တော့ပြောပြထားဒီလိုရှိတယ်မောင်မင်းကလူစီကဆိုတာလူရဲ့တန်ဖိုးဖြစ်တယ်လို့လုပ်ငန်းခွင်ရဲ့စီကဆိုတာလေလုပ်ငန်းခွင်တန်ဖိုးပဲအဲ့ဒါအရေးကြီးဆုံးပဲလူရင်းကိုပြောရရင်လူကမားချင်းချင်းခိုက်ရန်ဒေါသမဖြစ်ရဘူးလုပ်ငန်းခွင်မှာအရက်သေးသာတောက်စားခြင်းမပြုရဘူးစီကံပေါင်းအတွင်းကသွားလာဝင်ချွတ်ခွင့်ရှိတယ်ဒါပေမဲ့အချိန်မီတော့ပြန်လာရမယ်တခုတော့ရှိတယ်ပေါ့ကွာ
ตายนายหนูนี่กิษาผิดบ่ล่ะเนาะคุณไปบ่าปู่มันแลปัดนี่แหละหลุดเดียวพ่อก็ดีสีกั้นแจ็ดเนี่ยไม่จริงจับบ่าพี่รอดะดิอะโลตมะฤตด้วยเผาะพี่อีซีซั่นนี้ฤตเลยลุกไปทาบ่าดิสีกั้นแจ็ดนี่ก็มาไม่ค่ะไล่หนานูบ่าโอเคบ่าจนไล่หนานได้บ่าดิถ้าสมมุติว่าหม่องนี้จ้ะหม่องไม่ค่ะก็ตื่นต่อแม่เนี่ยมาเนี่ยฉะทาไปเลยบ่าโอเคบ่า ไปไหนเนี่ยมาบอกเดี๋ยวจะต้องเอาไปกว่าล็อกกันอยู่บ้านเลยกูจะยืนยันจะมีโกลุ่นยืนยันจะมีหัวข้าตาตาเราเป็นเด็กบ้างอาเป็นพี่ดีกว่าเป็นชู้ด้านนี้เลยมีเยอะกว่าหรอเป็นนี่เนี่ยมันดูมาเยอะมากเดี๋ยวเดี๋ยวพอหลังเขาใครเนี่ยมาที่ไหนที่จะพอหนูอ่ะมีหัวใจมีแต่ปีนั้นหนูเขาใครไม่รู้เลยก็ที่เด็กกูต้องไปบ้านหนูเลย มันอะไรกันเนี่ยตัวเล็กสิงห์วะนะเบ้อ๋อมีแต่เจ้าหนูมาเก็บกูว่ามีแต่เจ้าหนูเข้าใครเอากูมาบอกอ๋อคุ้มจริงยามาอูไม่พี่นี่กูอยู่ได้ป้าคนนี้ใช่น้องจ้าหนูมีกูมาบอกว่าป้าคุ้มต่อไปป้าเนี่ยไม่เอาแค่เพื่อนเดียวมีแต่ได้กี่เดือนเดียวที่เดียวป้าเอาฮ่าฮ่าฮ่าพวกตาลูกเว้ยมาคุ้มอะไรใหญ่นี่มาเอจีดีเอ็นเดียวรู้ที่เนี่ยมีได้กี่ปีบอกกันหรอป้าอยู่ได้แค่นั้นละป้ามาต้องไปละ ใช่ครับจะช้าจ้องมาพบกับผมโอ้โหลงงานเพื่อชาติกูตัวมองเห็นส่วนเนี่ยไต่เม้นเนี่ยพวกแบบเดียวกันเดี๋ยวรู้กว่าดูสิยามีเสด็จดาวันกลางอ่ะดูมือกูเสด็จดูกูลูกันถอดตัวเลยไอ้เนี่ยมาดิเองลูกก็มาเลยพอมาขั้นยืนเลยกูมองไม่เข้าไอ้เนี่ยมาดาวันเบี้ยจริงเนี่ยมีเสด็จโอ้แต่ว่าลูกว่า กูป้อนอะไรไม่ได้ดูไปอ่ะกูเลิกกันเดี๋ยวจะตั้งตั้งกูไปไม่ได้อ่ะเมียจะบอกเราไปรู้เรื่องกับป้อมไม่อ่ะเว้ยจะต้องกูรู้ตัวพี่จะจีดูเต็มมาเลยแต่ไม่ถ้าพี่ไม่ไปดูมีเงี้ยมีเงี้ยกูป้อนอะไรไม่รู้ที่จะมาให้ผมรู้สิตัวพี่รู้สาวผมก็รู้ป่ะเลยป้อนอะไรสิเนาะจะเนาะรีสาวอะไรเงี้ยแต่ไม่โอ้จะเนาะมีเสียดาวงกันพี่ลาลูกสิเรื่องเงินเพิ่มมาจะเนาะนั่นสิลีนัยเชิงพี่นี่อะไรมาเลย โอ้จะน้องอะไรหนูไม่พิจารณาอยู่ว่ะมีบ้างมองไม่ค่ะโอ้มองยังมาบ้าแค่แค่สิ่ง
จนเรามาจะนี้ส่งบ้านตัวพี่รอข้าเลยตาลีเดียวไปสิบาทเลยกูเชนี่ได้ส่วนจนเราลูกก็จะรู้สิจนเราตาลีอยู่จุดสองชั่วโมงเชนยาบาทเลยไอเราโมมีเสียดาวงกันพี่สาวลูกโอ้ยาลาเมวุ้งอยู่เนี่ยจนเราตาลีเนี่ยดูนี่กูจนเราไม่เล่นอะไรหรอกงั้นไอเราจนเราอะไรคนเราเดินเนี่ยเราเลี้ยงจุดนั้นเนี่ยมาจนเราทำไปบ้างอ๋อไม่ครับเพียบมาเลยถ้าพักกันกองเดียวก็เสียดาย จุดชี้จุดอะไรเปล่าลีเล่ลีซ่าบ้างแค่รู้ดูตัวปาลีนั่นแหละดูดูเนี่ยอ๋อมีจะมาเลยตามวิญญาณอ๋อเต้นโดดโดดจุดสี่สิบเมตรไอ้ดูสวยอ๋อโอ้ไม่กันเล็กขนาดนี้มาแล้วเฮ้ยไอ้ดูสวยเนาะเล็กขนาดนี้มาเลยแต่กูรู้จะเอาไปบุกเฮ้ยกูไปเซ็นอะไรแต่พอเราจะจิ้มยังไงเดี๋ยวมันมาเลยมาเลยมาเลย ป้าเอ๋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 
ดูดีไหมเนี่ยเราไปมาเปล่าเปล่าเจ้าตุ๊ดินยี่ดินไม่ยอมอะไรมาเออไม่ใช่หรอเจ้าบอกกันแล้วดิอ๋อมาเลยอะไรอะไรมาเลยตัวบ้าเราเนี่ยสิจะมาดิอาลุงก็ยังไม่ไปมาเจ้าเราพี่ไม่ใจแก่ละไม่ตายยาวแล้วเขาเรียกว่าเราหนีเนี่ยอ๋อมาเจ้าเราไอ้เจ้าไม่เจ้าตุ๊ดินเนี่ยรู้จักอ่ะไอ้เหรอเมื่อไงเราไม่รู้จริงไม่มาไม่ใจตัวโตโอ้ดีว่ะเจ้าเราดูกับบ้าเราไม่รู้อ่ะบอกเจ้าเราไม่เจ้าตาลิชิเนี่ยยาต
ကျွန်တော်ခင်ဗျားလေးတော့တကယ်ကျေးဇူးတင်လို့ညနေဘောကျွန်တော်ပြောခဲ့တဲ့ကောင်ကဲမင်းကသူစိတ်ချမ်းသာအောင်ယူလဲနော်နော်ဟုတ်ပြီမုံကြီးကျန်းတဲ့ဒီတွေလူရလူအပ်တာလေးဝယ်ပြီးလဲဟုတ်တယ်Thank you.
不答应吧？没啥那个。哎，那就别删了，得了。好，大爷，你们来一下，几句话跟你们来。好的，那大爷多少个茶吧？几家的咖啡嘛，进来嘛，来说的。我屋里几家的吃的路线，别忙，你们打歪了嘛，就歪了你啦。你忙不啦？啊，你忙了我。好的。好，大爷，你们在那打比我们那个来打的。哎呦，你妈的大礼物，我出出山了点点心。大点。哎，今天家里老婆欺负。嗯。喏，我最近呢，也是那拍摄老贵的，我贵什么贵啊？没得，俺老时间紧呢，就怪我们鸡肉就纯金。啊，你要我家来干嘛嘞？大金牌咯，今年那拍摄老贵的，贵的，恰恰贵的，好比贵的嘛，贵的咯。哎，是嘛？拉个干嘛？就来来钱。拉个。打。记录下的，记录下的，记录下的。哈哈哈！这是人家打着来的。好的，打着，欢迎。哈哈哈！打着来的。打不过大爷。这是叫啥？这个叫大爷，我大爷就是看你素质不一样。对，那我就会吧。啊。干司机话的啊！
ဟုံသေးပါဦးမင်းခါငါတို့အရာကျဲကြီးမင်းတို့တားပါမြောက်ပဲတို့လင်မြောက်ပဲဘောင်းလင်းရောပဲရှိရောဗျာမမင်းဝါဒနာပါရင်စက်ပွဲသွင်းအောင်သွင်းအောင်ရရောဟုတ်သားလေကိုမင်းခါရယ်မချစ်ကဒီသားလေးကိုမငိုရရအောင်တမဲဘူးကိုသားလေးကိုလည်းချစ်နေပြီဒီချိန်ရောက်ပါမှာကိုခွဲအိမ်ခွဲနေကြမယ်ဆိုတော့အိမ်ခွဲနေတယ်ဆိုပေမဲ့မားရဲ့အရင်ကလိုပဲသွားလာပြက်ခင်းမင်းပြက်နေပါပါအခုခင်ဗျားတို့အိမ်မှာကျွန်တော်တို့နေလာတားလေးတော်ကြည်ရွယ်ရောက်လာပြီကျွန်တော်ထပ်ပြီးတော့လည်းဒုက္ခမပေးချင်တော့ဘူးဗျခင်ဗျားတို့လင်မြန်းနေတော့ကျေးဇူးတွေဟာကျွန်တော်တို့ပေါ့များလာပါပြီအာမင်းကလည်းအချင်းချင်းနေကွာကျေးဇူးတွေထက်မပြောစမ်းပါနဲ့ပြောရမယ်ကိုရင်းစွာကျေးဇူးဆိုတာမဆက်နိုင်တာနေရမယ်မေးထားလို့ရတဲ့အရာမဟုတ်ဘူးဗျပြီးတော့တစ်ဖက်သားပေါ်မှာမိခိုလွင်ကျွန်တော်လူညံ့တယောက်ဖြစ်သွားလိမ့်မယ်အခုဆိုတားလေးကလည်းလက်လွတ်လို့ရနိုင်ပြီဗျာခင်ဗျားတို့ရဲ့စေနာပေါ်ကျွန်တော်အခွင့်ရေးလဲလိုတာတက်ပို့ပြီးမယူခြင်းဘူးလူဆိုတာလဲနေတာအထူမှလူတာဗျကိုကြီးတော့ပေါ်ကိုရက်နိုင်တော့ကိုအောက်ကိုကိုပြီးလမ်းလျှောက်ဖို့လိုမှာဟောမဟုတ်ဘူးလားကိုမိခံလို့သားပါနဲ့ရေအိမ်ခွဲနေမယ်ဆိုရင်စားရတောက်ရေခက်ခဲကြုံမှာပေါ့ဥပမာချက်ရေးပြုတ်ရေလျှော်ရေးဖွင့်ရေအဲ့ဒါဘယ်လိုလုပ်မလဲအော်မရဒီတက်ကြမ်းတမ်းခက်ခဲတဲ့လောကဓာတ်တော့ကြော်ဖြတ်လာခဲ့ပြီးမှတော့ဒီအိမ်မှုကိစ္စဆိုတဲ့ပြဿနာတော့ရအောင်ဖြေရှင်းရမှာပေါ့ဗျာဟိုကျွန်တော်အခုတော့အိမ်ခွဲနေကျင်တယ်ဆိုတော့လည်းတားလေးအတွက်ပါခင်ဗျားတို့အိမ်မှာနေရထိုင်အဆင်မပြေလို့ပါလို့ဘာမှမဟုတ်တော့အဲ့အတွက်စိတ်ထဲမှာဘာမှမထားပါနဲ့အဓိကတားလေးရှိရည်အတွက်အဲ့ဒါတော့ယုံကြည်ပေးကြပါရစေနော်မင်းခန့်ဟာမင်းအိမ်ခွဲနေရောဒုက္ခပူပါပဲဖတ်တင်ပါဘို့ကိုင်းဆိုတာဒုက္ခဆိုတာတကယ်တမ်းကျတော့အောင်မြင်ရေးအတွက်စေကားကြီးပါလေဟုတ်ဘူးလားဒီဆိုတာဘဝနာမအတိတာမအတိတာမလူအောင်မကြမှာဘို့ဗျာမဟုတ်ဘူးလားကဲမင်းရဲ့စကနေလူကြီးငါပက်ပြီးတော့ပြောတော့ဦးနော်မင်းငါပါကူညံ့မယ်ပြောအခုညမလဲဆိုရင်အိမ်လေးတစ်လုံးပေါ့ဗျာကျွန်တော်တားပါနေအောင်နေလောက်မဲ့အကျယ်ဘူးဒီပေါ့ပြီးတော့ခင်ဗျားနဲ့လည်းဆက်ဆက်ပြန်မယ်ပေါ့အိုကေပြီးတော့ပြီးတော့အိမ်လာကသက်သာမယ်ဟိုတော်သက်သာမယ်ပြောပြောချင်ဒါလေးပါရမှာဆက်ဆက်ဆိုတော့တိုင်းတဲ့တော့ပေါ့ဗျာတော်တယ်ဒီကောင်တော်တယ်ဟဲ့သမီးတို့ကတော့ရှာမင်းတို့ကလေရှာနေတာပါလို့ရှင်လဲရှာဖို့သမီးရဲ့ဒါမှမဟုတ်ရောစသမီးကျမကြီးမကောင်းဘူးဒီသမီးနေကောင်းမှသမီးရှာရင်တော့ရှာလို့ရမှာပေါ့သမီးမောင်းဖြစ်ပါဘူးခင်ဗျသမီးနေကောင်းပါလေအေးအေးသမီးနေကောင်းပါသမီးနေကောင်းလေဒီတောင်ကဲဟိုအားရှိမှသမီးရဲ့သမီးရှာရင်တော့ရှာလို့ရတယ်လေနေကောင်းလို့သမီးအစာရစားရမယ်စိတ်နေတော့ဟုတ်တယ်ဗျာပြောတာဟုတ်တယ်ရရတယ်သမီးနေကောင်းလို့ရှိရင်သမီးချမ်းမှန်ကောင်းလို့ရှိရင်ဖေဖေတကယ်ရှာပေးပါတော့ဟုတ်ရှာပေးမယ်ဒီမှာသမီးနဲ့တက်ပြီးတော့ရှာပေးပါအဲ့ဒါသူတွေကရှာတယ်သမီးရှာပေးအခုအစ်ကိုပဲသမီးနိုင်ပြီဟဲ့ဟဲ့ဟဲ့ဒီတော့လေကျွန်တော်ပေါ့မယ်ပုံစံကောက်ပြောနော်ဟောဘာလို့လဲသမီးသမီးကလေအားစိတ်အများကြီးတောင်းမသိလားသမီးအားရှိမှသမီးလိုချင်တဲ့အကောင်လို့သမီးရှာလို့ရတာဟုတ်ပြီနော်ဟေးဒီလိုဖြစ်ပြီဟုတ်ပြီနော်မိုက်ကတော့ကစီဖုန်းဆက်ပြီးတော့ကြောက်နော်ပို့စတော့ဟုတ်ကဲ့ပါသမီးရဲ့အခြေအနေကတိရောဂါဝင်လာခြင်းရောဂါလက္ခဏာတွေတွေ့နေသူပါပဲလေ။ယူနေလို့ဆိုတာ။စိတ်ရောဂါဝင်လာခြင်းတွေကိုယူလို့မတတ်မှတ်ဘူးဟုတ်တယ်။လူတိုင်းလူတိုင်းကစိတ်ပိုင်းဆိုင်ရာပါရပိုင်းဆိုင်ရာခံစားချက်တွေရှိနေကြတယ်သူရဲ့။ဝိညာဉ်ရှိနေကြတယ်။ဒါပေမဲ့အနည်းငယ်များတော့ပေါ်တာပေါ့ဗျာ။ဟာကျွန်တော်တော့ကျွန်တော်ပြင်ပြီးလို့စိတ်ပူတယ်ဗျာ။သမီးရဲ့အခြေအနေကိုစိတ်ပညာဘာသာရနဲ့တတ်မှတ်ရမယ်ဆိုရင်အထီးကျန်ခြင်းအဖို့မဲ့ခြင်းလို့ပဲတတ်မှတ်ရမယ်အဲ့ဒီအထီးကျန်ခြင်းအဖို့မဲ့ခြင်းကလည်းခင်ဗျားတို့ကျွန်တော်တို့လူသားတွေကိုမဆူထားနဲ့အဲ့ဒီတိရစ္ဆာန်များတော့ကဒီအထီးကျန်ခြင်းအဖို့မဲ့ခြင်းဖြစ်လာရင်ယောဂဝိရဏခံစားလာရတာအဲ့ဒီအထီးကျန်တဲ့စိတ်ပေါ်လာပြီဆိုရင်လူကကြောင်းကြောင်းလုံးစိတ်ကြီးစိုးရင်စိတ်ကြီးပေါ်လာပြီမိမိကိုမိမိလုံလုံမှုမရှိတော့ဘူးလို့ယူဆပြီးတော့အရာရာကိုရှောင်ပုံးကြောခိုင်းပြီးရံမှုလာတတ်တယ်ဗျာ။သမီးလေးကိုဒီလိုဝိညာဉ်မျိုးကျွန်တော်မခံစားစေချင်ဘူး။အဖြစ်နိုင်မယ်ဆိုရင်သမီးလေးရဲ့ရောဂါတွေကိုကျွန်တော်လွှဲပြောင်းပြီးယူလိုက်ချင်ပါတယ်။ကိုဘတိုင်းကိုဘတိုင်းမိဘမိတာဆိုတော့အဲ့ဒါပဲဗျာ။တော်တယ်။ကျွန်တော်သမီးလေးအတွက်ဆိုရင်ကျွန်တော်အစွမ်းဆောင်နိုင်ဆုံးစွမ်းဆောင်ပေးမယ်ကျွန်တော်။ဟုတ်ကဲ့။
เออดอกเตอร์อันนี้เนี่ยดูว่าแต่ด้านนี้หมดแล้วพี่ป่ะเปียวเดียวมาใส่เวรนาวใส่เนี่ยไปคุยใจยังไหมใส่หนี้ที่กูใส่เนี่ยไปตั้งใจยังไหมไอ้ดอกตัวมีเรื่องใส่ช้างนาเอากูว่าไปกับไปเช่าไปไปเลยป่ะตัวมีเสียงเราจะเอาไปลบไปยังไงก้าวหน้าเราคุยว่าไปดูขี้ถ้วยกันก้าวไหมขี้ถ้วยเนี่ยป้าวันเจียนเต็มมาใส่เต็มดูเต็มเนี่ยตัวมีเรื่องใส่ท่านี่มีผู้จองในตอนไหนนะ ก็นั่นสิอ่ะเป็นไงกูพูดกันนะแต่มีอะไรอยู่บ้านอยู่ติดต่อมาพี่สิไม่สนอะไรป่ะเนาะโอเคอืมมาตายอะไรมาอะไรกว่าตาดูตาดูตาดูอ่ะไม่ได้ไม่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 ไ
是啊，无，大爷，你买个朋友没有？是啊，无。俺那时候，大爸爸不都没没事办的，陪你办事来了。我大爷，大妈的朋友没有事啊，哦。更没事的都没多嘛的，你说大爷陪，没多嘛的都不大爷陪，哎，多点。阿妹不是老大，老大没得外婆呢。大爷，我觉得大妹地都阿比伊了哎，大林嘛差没个。你叫，嘿，可能啊哩，你也不是会下呢，怕你下呢。我哩，我阿妈哩嘛，你嘞好好努力。好哩，皮嘛阿爷阿有家，你也别死呀，是咯。好哩，我阿有家有下来了，怕你下去了。阿妈好吧，我阿妈有家怎么对话嘞？怎么对话哩？哎，你话，地哪嘛哩？地巴哩嘛哟？不会呢，还没不对？不要怎么肯定这样子哩？我明天就打包掉了。好了好了，不对了。嗯，我没看到你那不老板带你路嘞，这上对比也没嘛嘞。我没看到板带你嘛，那我还没对付起啥，对没？你叫嘞，我嘛去看我弟弟的，我没看到嘞，端的三弟，对没？俺女的包都不要要嘛哎，包都不要嘞，都搞完呗。啊，我也是没想的来着，大些事也没管哦。妈的，我没看到路多路光的呀。老干爷酒啥的，倒啥的，给呢？没嘛给啥的，给呢？哎着，都不干的，俺耽误有嘞。妈嘞，俺怎么能把饭留嘞？我菜没白洗吧？没嘞，这帮俺都没有哪里嘛嘞？不光嘛先看呢，连搞嘛先都在给我洗的，连搞汤也有业绩的嘞。妈嘞，我怎么能都来骗？哦，没嘞，俺那铺子啊，铺子，俺都有几。我哩娘都，我有家养狗呢，我不嘛老的菩萨送伢来哩。哦，你养我狗都做阿门的哩哒，伢来菩萨又话来不？我的话嘛，你叫，对嘛？我哩你也也出面耍老的，我菩萨路标，你也也在路标嘛啦？我买买皮皮，也在买皮皮，个拉呀个拉呀呀呀一的，明明前面羡慕你嘛呢？把你家的，把你家的掉的。哎，你个哩啊，这嘛真要了，这嘛老干的这边的稳在哟。你要做拍皮话嘞，这嘛在边上，老板在带着不？哎，第三天要过，看你有没有这嘛，我请他一下。你也叫他，我请两个人来着。哦，妈，肯定没，妈你不得了，肯定没那么地方，妈嘞，我请两个人，没样样地方，没样样地方，没样样地，没样样地才表。哦，哎呀嘞，嗯，啊妈是俺皮表嘞，边上我们那么地方。你说那里拉到你那嘛没有？我前面呢，阿拉家不，阿拉家不。哎，我前面的也没弄得清嘛，顾明看要来，顾明看要来哦，哎，顾明看来怎么的？是不要是家里面明天去找？哼，你又撇得出了？哎，哪里？哎，先去找表了不？哎妈，这嘛是告诉我那么吵闷的，是家里真撇表了哦？对话哦，哎，刚才他妈我让那边你又在那边啰嗦我，那不要多啊？这嘛要几杯的？啊，那这嘛来，哎呀，老是那几哦。
怎么都转来的是家里啊？你那家用啊嘞？啊，怎么都找门去了？找门的，哦，你那来公司来些，找来找来呢？怎么都找门没？找门没？找门去不？哎呀，妈，你都来的路线，哎，找你都打不着呢。哎呀，过明天谁高兴，谁没来路啊？啊，都来都人表来嘛，对啦。我都说妈来都路也没啦。我说我都说打牌呢，我不朋友偏多家的，他们那俺们那些都唔偏吧，我谁吃？你给啥表来嘛？对啦。OK， 记住了嘛？啊，都这么多了没？哎哎。我爸没回家的，我咋的？这妈的没有啊？我妈光后门干嘛的？你哭？嘿，没地方拉老娘了。我明天跟你讲，我给他点饼咯。我那小点心来，没钱那个小饼饼咯。我给拉老娘了。这妈的，我得加给他来吧？哎，还刚刚说一年老娘打给你了？哎，别打了，我骗你了，喏。明过年了，下面地龙阿路打炮，他没拉老娘了。没有，哪个拉不了的？没事，没事，老王，没事，你们老王，没有我忙着，哎，爸，没有我忙着的，忙着干的，忙着干的，爸，没事，你们老王，过年就忙着。我们干点啥了？哦，我干点啥？嗯，别了吧，应该会嘛，咱们去叫吧，啊。阿拉会做伊，咪叫阿伊侬话表哥苏开咪家里屋嘞，当晚人路嘞，阿那拄阿会滴因阿咪苏罗，当晚苏拄可啦，滴因阿个咪因阿绝对骗哪里，阿那为咪拄阿担心路边呐？好的，别家滴阿妈，阿那不讲。啊，没有，咪叫阿姐明早咪叫阿婆来接大米，明天身边不会留落嘞。不会做伊阿嘞，把好身边阿妈来咯。嘿，身边好做啦阿哩，空那路边阿只铺子里咪撇撇嘞，身边不好撇阿哩，你阿嘞得来真会搞里边咪。嗯，你叫阿哩，得来这边咪搞包。啊，知道嘞，得来这边咪搞包，我们咪要进到这边咪咯。你不哩，这边咱们都话后面嘞，在屋内住啊，看不见地路，别在那边撇得垃圾呗。啊，偏门地的卡家罗，在屋内住哪里困路不一样嘛？哦，没有啦。嗯，这么好困路吧呢？要话嘞，要真侬慢慢跳好困路吧嘞。这么好，你妈哩掉路都包他比了，你们装来先收完嘞嘛。爸，我们打哩掉路都包他比收完了好吗？爸。又是空旷了，不是？刘来明，啥到了身边了？你当在酒店耍耍的时候，你还带着女朋友呢？啥到边的抓不死人些的了？你谁来往路？大娃娃是给你来点路的，大娃娃那是吧？不是这样，那没吃了，哪来的？又来了，哥们的。股票那好不？我们家给你弟啊，妈妈。妈，你先过来那块了。来。可干呢？你，哥，我把我们家鸡卖了，你又问咱女娃了。可干呢？哪块大？哪块？大，你那啥？当年你，当钱多少？呀，啊？哦。你那里马来的？你那里啊嘞？这个是你，这是要搞来的。好的，切。爸，有。爸。你打我一个人去哪里的？哦。啊，没酒杯啊，在哪嘞？哪里？我明天就打八桌。我嘛在哪边？我都告诉你。嗯。八桌来没酒杯？你没叫我那里。哈？我没过年，妈妈没那个，到没来过酒店的。啊，哎，好点嘞！我哎哎呀，妈妈耶，你妈龙威呢？弟弟啊，妈妈耶，应该龙威呢。啊？给爸爸一百大爷，妈妈龙威呢？那卡路多，就打扮那卡啥了，不管咯。给一张龙威呢，是咯，把龙威来上路进来咪叫叫。我来上路就嘛，我公明看哎，谁是那些路最近用得得呗？留着来陪我爸嘞，龙威呢是咯，我都靠着傻逼咯，龙威呢是当路当不赢，我弄啥？哎着，弟弟龙威呢傻逼，咪叫得这样的是十八的边。哦，阿老大就咪说这嘛。没事吧？那咱们先进屋里吧，先进屋里。好点嘞，公明看，那几大笔收入是，那是呀，蒙拿才卡干大做呢。哦，老大了嘛嘞？我妈现在在做的呢，我妈先发表嘞，我妈你也在做呢。你那么大那有作业，这马路啊里，那路嘛不是那路外头的，这大的些，这样啊的耶，我们这大路里，这些车都靠那边的撇掉没呢？哪来的收入？你叫谁没收入呢？就靠你功劳表现嘞。谁没收入自家可能表现呢？好点没叫，我谁没收入了，我就比较表差了。
စိတ်တော့မစိုးချင်ပါဘူးဟိုဒါမဲ့အဲ့စကားကိုကိုမင်းကမပြောရင်ကောင်းမထင်နဲ့ဘာမှတော့မပြောရသေးဘာဖြစ်လို့လဲမိကျော်ရဲ့ဘာဖြစ်ရမှာလဲကိုမင်းခန့်ရဲ့မိကျော်လက်ထိတ်ကလေလူပြိုတိုးကြီးကိုစော်ကြီးဆိုလို့ရှိရင်လေမိကျော်အဲ့လိုပဲစိတ်မစိုးရင်စကားတစ်ခုတော့ပြောချင်တယ်ဆိုလို့အော်မိကျော်လည်းပြောပါစိတ်မစိုးပါဘူးပေါ့အဲ့တော့ तू ကဘာပြောရထင်လဲမိကျော်ချစ်တယ်တဲ့လက်ချက်ပြစီတဲ့လေအာမနဲ့ကိုရဲ့တကယ်ပြောတာအခုလေကိုစော်ကြီးလိုပဲကိုမင်းခန့်ကမဟုတ်ပါဘူးငါပြောချင်တာအဲ့လိုစကားမျိုးမဟုတ်ပါဘူးဟာသိပါဘူးဒီစကားပြောတော့မှလားဆိုပြီးတော့မိကျော်ရင်ထဲကိုထိတ်သွားတာပဲယူမငါစကားအကောင်ပြောမလို့စကားလုံးပြောရမယ်စကားပလင်ခန့်နေသေးတယ်ပြောရစီပြောလဲပြီးရောအေးပြောမယ်တေချာနားဆောင်နော်ဒီမှာအခုပြောမယ်ဆိုတာညီအကျိုးအတွက်ဒီမှာသူသားဖတ်နေရတဲ့နေရဆိုညီတိနော်ဘယ်နေအဲ့မဖြစ်လဲဘာဖြစ်ရမှာလဲညီကမင်းမပြူလေးလေဒီရောခဏခဏလာလဲနေတော့ကြာရင်ပတ်ဝန်းကျင်မလို့ပြောကြမလဲအဲ့တော့မိတော်လည်းတခါမှမင်းမကြည့်ဘူးလို့မသိဘူးနေဦးနေအောင်ဒီကနေပြန်တော့မှလေတအိတ်သက်စင်တက်ပြီးတော့သဘောရစစ်တဲ့ကောက်ပြီးတော့အစီကလာကိုမင်းကစီမှာပြန်ပြီးတော့တင်မယ်ရှင်မိကျော်ညီကအကောင်းပြောနေညံကောင်ပြန်ရွက်နေရ။ဟောရှင်းမယ်တော့သိရပါလေ။မသိရပါငါညီတဲ့အသက်အများကြီးတယ်ညီတဲ့လည်းပုံပြီးတွေးတဲ့ခေါ်တတ်တယ်ညီရွက်မှန်းလည်းသိတယ်။ကြာပောင်းဝင်ညာဘလို့ပြောကြတော့မဲဆိုတာလည်းငါကြိုပြီးမြင်နေတယ်။အဲဒါကြောင့်ညီနဲ့နာမှာဆိုလို့ညီအကျိုးအတွက်အိမ်လာလေတာစင်ချင်ကောင်းမဲလို့ငါသတိပေးမလို့။ဟာမိကျော်အကျိုးအတွက်ဟုတ်တယ်။အဲဒါဆိုတော့မပြောလဲတော့ကိုမင်းခန့်ရင်မိကျော်ကစိတ်ရှင်းတယ်စိတ်ရှင်းတော့အလုပ်လဲရှင်းတယ်ပြောလဲရှင်းတယ်။ပောင်းဝင်ကြီးကပြောမအောင်တော့မိကျော်ကမမွေးချမမှုပဲ။ကိုမင်းခန့်ကသိမ့်ရှင်းတော့မိကျော်လည်းပြောတတ်ဘူး။ဟာမိကျော်ဒီကောင်လေးညီစကားလေးဟိုရောက်ဒီရောက်နေတော့မိကျော်တယောက်နဲ့ခက်တော့တာလေ။မခက်ပါဘူး။မခက်တာကိုခက်အောင်လုပ်လဲကိုမင်းခံမယ်။ပဝင်းချင်းဆိုတာချီးမွန်းခွနဲ့ကဲရခွနဲ့အဲ့ဒါ။ကဲမိကျော်တော်ပြီးငါဘာမှမပြောတော့ငါပြောမယ်ဆိုတော့လည်းညီအတွက်နော်အခုတော့ဘာမှမပြောတော့ညီသဘော။ဟေးဒါတော့မမောပြောရတဲ့ခုရှိတယ်။ဒါလည်းဖေတော်ပြောလို့မရပါဘူးဆိုတော့ဒါဘာပြောမလို့လဲ။တော့ပိုက်ဆာလာပြီလို့အဲ့ဒါအုံးလို့ခေါက်ပြစားတော့မယ်လို့မမဘာပြမလို့ရှိရတာလေကဲလာလာပါမမဘာလို့ခံကြည့်မယ်နော်လာမမစိတ်ပုတ်တဲ့သူကိုကျွေးဦးမိကအဲ့ဒီသေးသေးလေးဘာလို့ကြာကြည့်တယ်တော်တော်ကလေးကြောက်မကြောက်အောင်ပဲတောင်းနေနည်းနေပါဟဲ့အောင်အဲ့ဒါတော့တော်ရဲ့ဟိုကိုယ်ကခိုင်းတယ်ကြီးတယ်သေးတယ်အားလုံးကစိတ်သေးပြီမင်းကကုရှုပုတ်ပေးတော့ကွာဒါပဲပဲကိုတို့မောင်ကိုပြန်လိုက်ကြနော်။အေးဒါပဲဒါတော့။ဟောကိုကြီးတော့ဒီစက်စင်းနေတင်ခိုင်းလိုက်လို့ပါ။ဟောအေးဟုတ်ကဲ့။ဒါနဲ့ဟိုခေးရမင်းဖြစ်လား။ဟုတ်ကဲ့။ဒီတော့တောင်းစင်းကြီးကျူတာနဲ့ဝင်ကျူလာခဲ့တာ။အိမ်ပြန်ပို့ပြီးရင်တွန့်ပြတော့ဘာမှမလုပ်နဲ့ပေါ့လား။မမာတော့ပါဘူးကွာ။နေဒီရောက်လာကစားတော့ဒီခလေးကမွေးကင်းစားလေးပဲရှင်။ဘာလို့တော့လဲကြောင်းနေတဲ့ယူတော့ရောက်မှာ။
ตมี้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 ตม
ပါပါခရီးရလဲခရီးအစ်အင်းဒါတကယ်ကျနော်အဲ့ဒီရနဲ့ဘာများပတ်သက်နေလဲဟာအေးအဲ့ဒီကိစ္စကငါတော့မှအေးစီရှင်းပြမယ်အဲ့ဒီမင်းကဆိုတဲ့ကောင်ဘာမှမင်းနဲ့တိတ်လာမင်းမင်းတိကျင်တယ်တွေ့ကျင်တယ်ဆိုရင်တော့ငါလိပ်စာပေးလိုက်哎呀，你这是啊，就是不要我演干的吧？大爷，大爷，你今晚没到，啥子没变？老公你办的路线不要看哦。好的嘛，姐姐，妈妈我管养了个大笨娃娃姐姐。老多，毛病几大？这个来不差那里，这个看家里跑哪个大笨的啊？嗯，这都行哦。干啥没叫耶？可怜的表妹，哪一路你办的？大妹呢？也就别来喏，妈姐，可怜的面就多变来。好的，妈姐。给三百，不要，你这种人家的毛病。对啊，好好好，不要废话。对，我看我。咋？他妈，这有嘛？咋不有骨头皮了？啊？咋可咋路线？前面路我们看得到，后我要白天没休息呢，大不了就待呗。你叫，你在哪在么屋喏？哎，你刚才没跟我表白噻？耶，林彪的干娘妈个，我那是有拉拉链里的，我把他给搞没。你不留着表，今天肯定换了一把。OK。嘿，阿丽人。可丽，我们还叫你过来家。
ားလေးဘာမှဖြစ်ဘူးနော်အေးမိုက်ကလာအဲဘာလို့ပြောကြာနေရလဲဥပဒေခင်ဗျားတို့ကြုတ်သားလေးကိုထပ်ပြီးရယူမစိုးစားပါနဲ့ဟေးဘာလဲလဲနင်ကတလေးကိုပြန်ပေါ်သွားပြီตมี้อามาสิกุนะตมี้เนี่ยตาดิพี่เนี่ยมีกูเตียอะไรนี่เนี่ยไปเปียหมอไปมั้ยเนาะเอาตมี้เนาะติ๊ดๆๆโมเมตมาชินามิอ่ะเปียวยังဒီတက်တာဒီမှာရဆုံးမယ်မချင်ဘူးမိကအခုမှစာလုံးကြီးစတာပဲရှိနောက်ဆက်တွဲအရှိကြီးနဲ့မိကူးကြွက်ချော်ဖြစ်တော့မှချင်တယ်မိကဒီကတော့ကျွန်တော်စပြီးဖန်တီးခဲ့တာတော့မှန်ပဲရတယ်တဲ့ဖြစ်လာမှတော့လေဖြစ်သမျှအကြောင်းကောင်းလို့ပဲယူစပြီးရင်ဆိုင်ရင်ဝဲအောင်သူတို့မှာကောင်းငွေရလူအားတွေရှိတယ်ကျွန်တော်ကဒီတာဆိုရတန်ရောစဉ်တအားပဲရှိတယ်။ဘာဖြစ်ကျွန်တော်ရအောင်ကျွန်တော်ဆိုင်ပေးတယ်။ဘာလို့လဲရှိပါလဲကွာ။လိုရရင်လိုရတယ်တော့ကွာ။ဒါနဲ့မင်းပြောတော့မင်းပြောတဲ့စကားလေးကမှသူ့ဖိုးလည်းပါသူ့အမိလည်းပါ။မင်းတို့ကမင်းကတည်ပြီဆို။ကျွန်တော်မင်းကတည်ပြီလို့ကျွန်တော်တခါမှမပြောခဲ့ပါဘူးဗျာ။ကျွန်တော်မင်းကဆုံးပြီလို့ကျွန်တော်အတိတ်ပဲနဲ့ကျွန်တော်ပြောခဲ့တာပါ။ဟာမင်းကလည်းဘာမှစကားနှလုံးနဲ့ရှုံနေတယ်မင်း။ဆုံးတယ်နဲ့တည်ပြီမဟုတ်ဘူးလား။ကျွန်တော်ကျွန်တော်ဥမာတစ်ခုပြောပြမယ်ဗျာပစ္စည်းတစ်ခုကိုအပေါင်းဆိုင်မှာထားတယ်အချိန်တန်လို့ပြန်မယွေးနိုင်ဘူးဆိုရင်အဲ့ဒီပစ္စည်းစုံးပြီမဟုတ်ဘူးလားဟုတ်တယ်လေစုံးပြီဆိုရင်အဲ့ဒီပစ္စည်းကပျက်စီးသွားလို့လားမပျက်စီးဘူးဒါနဲ့မျိုးမမိုက်တော့ဘူးကျွန်တော်ပြောချင်တာလေအဲ့သဘောပဲလေကျွန်တော်မိန်းမကိုကျွန်တော်ရှင်နေရဆုံးရှုံးသွားတာကိုစုံးပြီလို့ကျွန်တော်ပြောချင်တာပေါ့ဒီလိုတော့လည်းဟုတ်တယ်လို့ရှိတာဒါထိုင်ထားရပါတော့ကွာ။ဟိုမင်းပြောရင်မသိသေးဆုံးသွားတဲ့မိမအကြောင်းတော့ငါတို့ကကြီးကနေအားဒီပြောပြစမ်းမှာ။ဟုတ်ပါရဲ့ကိုမင်းခန့်ရဲ့။အဲ့ဒါမှလည်းကိုမင်းခန့်တို့တားဖားကိုဘယ်လိုကူညီရမလဲဆိုတာမိချို့တို့ဝမ်းမီစဉ်းစားပြလို့ရတာပေါ့။ဆလာသိခန်းခန်းနာနာရောမဟုတ်ပါဘူးများ။အပိုင်းကနန်းပါတဲ့တင်ချပုတ်စာတစ်ခုလို့ပေါ့။ပိုင်းချင်မတူတဲ့အပိုင်းကနန်းတစ်ခုပေါင်းဆက်ဖို့ကြိုးစားရတယ်စတာပါ။မာစစ်တောင်းရရှင်မပိုင်းစစ်တောင်း။တောင်းခဲ့တာပေါ့။တောင်းတာပါလေ။ကိုတို့နှစ်ယောက်ထက်တွေ့တယ်ပေါ့။ကမ္ဘာလုံးမှာရှိတဲ့ချစ်သူတွေအားလုံးကသူ့နှစ်ခုတောင်းခဲ့တယ်။ဟုတ်ပါရဲ့။ဟောလောလောနဲ့ရှင်ရှင်လေးပဲလေ။ချစ်တဲ့သူတိုင်းလည်းညာကြပါသေး။ညာတဲ့သူအားလုံးလည်းချစ်ကြပါဒါပဲပေါ့။ပြောပါလိုက်သူတောင်းမြရလားမြရချစ်တဲ့သူလည်းညားကြပါစေလို့ဆုတောင်းတယ်။ဒါပေမဲ့ညားတဲ့သူပဲချစ်ကြပါကျလို့ဆုတောင်းမှာ။ဟာမြရလည်းဘာလဲလို့လဲ။တပြည့်မှာလည်းမချစ်ဘူးဆိုတော့ဘာလို့ညားနေရောပါလဲ။အာမြရလည်းအဲ့လိုပြောလို့မရဘူးလေ။မိဘသဘောတူလို့တော့အချိန်နေရတော့လက်ထပ်လိုက်တဲ့သူမဆနာတော့။တနာပါဘူး။ချစ်လို့ရှိရင်တသိရှိတယ်လို့မချစ်လို့ရှိရင်လည်းတသိရှိရမှာပေါ့။မြရတော့တသိရှိရသေးတာ။ကိုမချစ်ပဲနဲ့တော့ဘာမှရှိလို့မရှိဘူး။သူချစ်ရသေးတာပါ။အာသေးတာပါ။ဒါပေမဲ့မြရချစ်သူတွေဘွားမှာကအချစ်တစ်ခုလည်းနဲ့အရာရာပြည့်စုံကုန်တယ်။တို့တွေထူတော်ကြတော့မယ်ဆိုရင်ချစ်တစ်ခုလည်းနဲ့ပြီးဘူး။မိရချာရည်ချင်းနေအားလိုသေးတဲ့ဘွားလည်းတကောင်းချက်မိရလည်းတူပြီးတော့သမီးတက်တက်ချင်းတူပဲ။ရည်ချင်းနဲ့အားရည်ပေါ့ဆိုလို့ရပါ့မယ်။ဟောပါလေတိတ်အားငယ်တတ်တာပဲ။ဘာဖြစ်လဲကိုကယောက်ျားလေးပဲတုံးတိုက်တိုက်ကြားခိုက်ခိုက်ပေါ့။မိရအဲ့လိုဇေယျကြီးတို့ပဲကြိုက်တာ။ဒီကိုယောက်ျားပါဘယ်လိုနဲ့အားကုန်ကြပါ့။ကိုကုလို့ပြောနေတယ်ဆိုတာလေ။ပြန်ပြန်တွေ့။ဆက်ချက်ဆက်ကားပြီ။သိချပါကိုစူးစမ်းပါပေါ့။ဒီပါတိုင်းဝန်လက်ခံလာနိုင်တဲ့အတိုင်းတရားကိုဟော။အချင်းဒီလိုအချင်းနဲ့ပတ်ချင်စမ်း။ပြန်ဆောင်ပါမယ်တို့ဆောင်ပါလေ။ဘိုးပိုင်းတာချက်ပြတာအဲ့ကဆောင်ပါမလား။ဒီမှာလောက်တဲ့တော့ပြောတယ်။လူကကြည့်တယ်ဒီတရားကြောင့်ရှိတယ်။ဒီညောင်ချောင်းပြေခွန်းသွားတယ်။
Sam. Oh, yak mai ne. Ku lo. Mon ye a chin ne yo pi pi song ti ya bi so lo. U ga le tamin shin ti yak ni ne, min ko po mon le le me pyo chin ne. Hoke pyo ba ma. Tegar lo u lo a yang mae tama de ke kwa. Ye bu ya a pyin pyo ya ma so yin no. Kevin dik tama de kwa. ပြီးမယ်ပြီးရင်ပြန်ယူမယ်ယူမယ်ပြီးရင်ပြန်ပြီးတော့ပြီးမယ်သဘောပေါက်တယ်နော်ဘာကဲကျွန်တော်သဘောပေါက်ပါတယ်ဒီအဲ့ဒါလို့အပေးယူလောက်တဲ့နေရာမှာပေးတာနဲ့ထိုက်တာနဲ့အရာကိုအန်ကောကပြန်လို့ခြင်းတယ်ယူပြီးရင်လည်းယူရနဲ့ထိုက်တာနဲ့အရာကိုပဲအန်ကောကပြန်ပြီးတော့ပြီးခြင်းတယ်ဘယ်လိုလဲပြောမယ်ကွာဟောအန်ကောကဦးရတော်သမီးလေးမိတဆူလေးကိုအဆဆရရအပြည့်စုံအောင်အလုပ်ထားခဲ့တယ်လူပုံလေးကိုမငယ်အောင်လို့လေလူလူသေးမရှိအောင်ဖြည့်စွမ်းပေးခဲ့တယ်အဲ့ဒီတော့မင်းကမင်းရသလောက်ပြန်ပေးနိုင်ပါမလားဆိုတာကိုစဉ်းစားအေးအောင်ဘက်ကလည်းပေးလိုက်သလောက်ပြန်ရနိုင်ပါမလားဆိုတာကိုစဉ်းစားမယ်ဒီဒီနေရာမှာလူလူချင်းဆိုတဲ့ညီမချင်းလက္ခဏာကိုအောင်စိတ်မစားဘူးတော့တန်းတူရည်တူဆိုရဲစကလုံးလေးလိုတော့အန်ကယ်ချိုက်တယ်ကွာတခြားအရာတွေပါညီရမှာပေါ့ဟုတ်တယ်မလားအေးအဲ့ဒါအန်ကယ်ရဲ့သဘောထားပဲအန်ကယ်ဘာလို့ဆိုလို့လဲဆိုတာမင်းသဘောပေါက်မှာပါဟမ်အဲ့လိုလူတွေနဲ့သဘောမပေါက်သေးဘူးဆိုရင်သဘောပေါက်လွယ်အောင်လို့အန်ကယ်ပြောလိုက်မယ်ညီမမောင်ပိုက်ဆံတပဲတဲ့နဲ့တော့ငချင်းကောင်းကင်လို့မရဘူးကွာ။ဟုတ်ကြတော့ခွေးပါ။ပြန်တော့လမ်းပေါ်ရင်ဟုတ်ကဲ့။ဦးရောင်းကျင်တဲ့ပစ္စည်းကိုကျွန်တော်မျက်မျက်နှုံနှုံနဲ့လိုချင်ပေမဲ့ဦးပြောသလိုပါပဲ။ကျွန်တော်လက်ထဲမှာပတ်စံတပဲပဲရှိတဲ့အနေထားမျိုးကျွန်တော်ပြန်ကုန်ပြူ ပြေဆုံးမှုနဲ့ပြေဆုံးမှုဆိုတော့ကိုကြည့်တူညထိုင်လာတာဆိုရလေပေါ့ဒီအားလုံးကိုကြောက်တဲ့ရင်ဆိုင်နေတဲ့အချစ်ခွန်အားတွေနဲ့အိမ်ကဆင်းလာတော့ကိုဘက်ကလည်းမျိုးတက်တက်လုံးတက်စားရှိရှိနဲ့ချက်သွားပါမယ်ကတိပေးကိုရဲ့အဲ့ဒီစကားနဲ့မီဆုံးဆုံးသားချင်မှတ်ပါစိတ်တည်ပါလေမင်းကဘာလုပ်နေလဲ။ခလေးကရောင်းမို့လေ။ဘိုးအိမ်တော်အတွက်လိုအပ်တဲ့ပစ္စည်းလေးဝယ်ရချင်အောင်ပေါ့။လို့ပါနေမိရတာမိအိမ်ရပါလာတဲ့ပစ္စည်းခက်ခဲရှိလို့ရှိရင်ကိုယ်ဆရာမမကြီးမိတ်ဆွေကြီးစီကိုကြီးတောင်းလို့ရပါလေမိရတော့ပါလေ။သူများဆရာအကူကြီးကမတောင်းတာအကောင်းဆုံးပဲကွ။ကိုပြေတနာကိုကိုဖြည့်ရှင်းနိုင်ရမယ်လေ။ပြီးတော့ဒါနှစ်ရကိုယ်ဝန်ပစ္စည်းတွေပါ။ရှိတစားမရှိဝန်စားပေါ့။ဒီဝါကူရဲ့
ဟုတ်တော့တူရီဟာချက်ပတ်ထရပါဘာလာလို့လဲဘာမှမပန်းဘာမရလဲမဖြစ်နဲ့သူတို့ပုံမှန်အခန်းထဲရတော့ထွက်လာဆိုကိစ္စတစ်ခုခုရှိတော့နေမှာပေါ့ဒီကဖြစ်လို့လဲကိုမင်းတင်တာမမအောင်သိလားသူတို့ကလေမိခင်နဲ့ကလေးစောင့်ရှောက်ရဲ့အတင်းရမိခင်နဲ့ကလေးစောင့်ရှောက်ရဲ့အတင်းရသူတို့ကလည်းဘလို့ပတ်သက်ဆရာရှိလို့လဲပတ်သက်ဆရာရှိလို့လားပေါ့ကိုမင်းပတ်သက်ဆရာရှိလို့မိခင်နဲ့ကလေးရဆိုဟာမိဟာမိကိုမရှိနေလို့လားဟာကိုမင်းတော့ဘာမှဆက်မမင်းနဲ့တော့မိရှက်တယ်မိလက်ခဏအရာဆွေးလို့ပါမိမဟောဦးလေးမွေးမယ်ချင်တယ်ဟုတ်နည်းနေလေမိတငယ်ချင်းဖြူအိမ်လာဝင်သေးလားဘာလဲဘာကိစ္စဟုတ်ကပင်းနဲ့ပြုတ်ကလေးအလုပ်ကိစ္စစကားပြောကြရင်လေဟိုခင်းနေကိုကြောင်ရောက်သွားရင်အဆောင်လိုက်မဖြစ်ဖြစ်အပြောင်းအခံမှုနဲ့စကားစာကိုဖျက်ချရဲနောက်ပိုင်းကျတော့ဖြစ်ဖြစ်ပြန်မိမမိတာအကြောင်းကိုတသမီးစုမနဲ့ပြုံးထုံးစံရှိမှုဆိုရဲပြီးတော့ကမ္ဘာငွေချင်းချမ်းသာတဲ့ငွေချင်းပါတယ်ဆိုတဲ့အကြောင်းကိုနောက်ပြီးတော့ကျမလည်းအခုပုံလေးတော့ရှိနေလို့ဆိုတဲ့အကြောင်းပြောပြတယ်။ခုမှခုဖြောင်းပြရည်။ဖြောင်းပြတော့။အကြီးဆုံးတော့ပေါ်ရဲ့အစောကတော့ဖဲစိတ်ကျနေမှာပေါ့။ဒါမဲ့လေဖြူမပေါ်ရင်ကိုကြတော့ပြီးတောင်းနေမယ်ဆိုစဉ်းကျင်နေမှာပဲဒီလား။အဲ့လိုတောင်းမှမလဲလေဖြူမပြဲသူစိတ်ဆင်းနေတယ်ခုတော့ပေါ့။ဘာမှမင်းရဲ့ကိုယ်ကလူငယ်လေလူငယ်မှားလေမှားမိပြီဆိုတော့တန်တောင်းမှမို့တော့ကိုယ်ဝမ်းလေးပါဦးမင်းရဲ့ကိုယ်တော်လေးကြားတဲ့မိစေစင်းရဲ့မှာဆိုလို့မိနဲ့ပတ်သက်လာတဲ့လူတိုင်းကိုဆန့်လည်းမဆန့်ကျင်ခြင်းပြဿနာတွေဖြစ်ခြင်းအဲ့ဒါဘာဖြစ်လို့လဲဒီဟာဘာဖြစ်လို့လဲကိုမင်းကိုချစ်လို့ပေါ့ဟုတ်ဆရာမကြည့်နဲ့ဘာလဲဒီချင်းဥစွာဒီမှလေဒီမှကြည့်နေမင်းကနောက်တယ်ကွာဘာလဲလက်စင်းမိတ်တာလက်စင်းမိတ်တာအဲ့ဒီမျိုးနဲ့ဒီရတဲ့ငယ်ချင်းဖြူဖြူရဲ့ဖိစီစဉ်ပေးမှုနဲ့ကျွန်တော်တို့လူငယ်တွေတွားပြီးတော့ကတော်ပြီးတောင်းပန်ကြမယ်ပေါ့ဗျာအဲ့လိုနဲ့ဘယ်နေ့ဘယ်ရက်ဘယ်ချိန်မှာတောင်းပန်ကြမယ်ဆိုပြီးနှစ်ဦးနှစ်ဖက်ညှိနှိုင်းပြီးကြကြမှာအဖိုးကြီးအတွေ့မခံဘူးဘာဖြစ်ရနေမှာပြဿနာတွေဖြစ်ကုန်ကြအောင်လားဒီမှာဝမရှိတဲ့ကိုကြီးဆိုတာလဲအခုဇာတ်လမ်းကောင်းဝဲရောက်ခံဒီမှာကိုဆက်ပြောဆက်ပြောတကယ်တော့တောင်းမတွေ့ဖြစ်တာကျွန်တော်ဗျာတိုက်တိုက်ဆိုင်ဆိုင်အဲ့ဒီနေ့ကြမှာကျွန်တော်အပြင်းပြပါလေရောအေးရတယ်ကမထနိုင်အောင်ကိုဖျားအဲ့ဒါနဲ့မိကိုတယောက်တည်းတော်တွေးကိုလွှတ်လိုက်မိရပါကျွန်တော်ဘဝကံစိုးမှုမောကြဖို့ဖြစ်လာတော့တာပဲဒီကမိကိုခွန်းလို့တယ်တမိမိုက်ကိုမမုန်းတော့ဘူးပေါ့နော်ခွန်းရပါတယ်ဗျာမုန်းလည်းမမုန်းပါဘူးဟင်ကဲတမိကြမ်းမရအေးတယ်မဖို့မပိုင်းနဲ့လားအမေဘီနာမှာတော့အေးဒီမှာသူရဲ့လောကကြီးမှာတာသမီးကိုမုန်းနေဆိုတဲ့မိဘကအင်္ဂါလည်းမရှိဘူးခုလည်းမရှိဘူးနောက်လည်းရှိမှာပေါ့ဟင်အေးကိုထင်တိုင်းဖြစ်မလာလို့ဂိမနာတော်တော်စိတ်ကလေးနဲ့စိတ်ဆိုးပေါင်းစိတ်ဆိုးရမှာပါဒါလည်းမလိပါဘူးမိရဲ့ဒါနဲ့ဟိုသမီးခုံကောစားတော့မျိုးညဖဖြစ်တူလာကြတော့မပြီ။အာဒီနေ့မနေ့မှပဲကိုမင်းခန့်ကနေမကောင်းဖြစ်တာနဲ့အိမ်မှာပဲကြံခဲ့တယ်ဖေ။ဟောဒီလိုလား။အေးဒါနဲ့ဟိုသမီးကိုနေရတိုင်ရတာဟောအဆင်ပြေလား။စားဖို့နေရော။အဆင်ပြေပါတယ်ဖေ။ဒီလိုရှိတယ်သမီးရဲ့။အိမ်တော်တစ်ခုမှာငွေကြီးဆိုတာအကျိုးစားပြီးတော့ရှာဖွေလို့ရတယ်။အေးစိတ်ချမ်းသာမှုကိုတော့သူနဲ့တူစာနာနားလည်မှုတစ္ဆာရှိမှုကပဲရနိုင်တယ်ကိုမင်းကသမီးပေါ်မှာလင့်ဝင်တရားကြည့်ပြုံးပြီးတစ္ဆာရှိရသူပါဘေးအေးအဲ့ဒါအရေးကြီးဆုံးပေါ့ဟင်လင်မယားဆိုတာမရှိတူရှိတူအေးအတူတူအမြဟမ်တစ္ဆာရှိရင်လည်းပေါင်းရင်းသွားကြတော့ဘယ်ဖေဖေကသဘောကျတာဟင်တစ္ဆာမရှိလို့ကတော့ယောက်ျားပဲဖေဖေမိန်းမပဲဖေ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 ကတော့မကြိုက်ဘူးပဲအလကားလူတွေပဲနော်ဖေဖေကဒီလိုပဲတတ်မှတ်တာဟင်ကဲသမီးသမီးအိမ်ကိုဖေလိုက်ပုံလေးပဲနော်မကြရေအေးငါတော့ဟိုသမီးအိမ်လိုက်ဖို့ပေးကွာဟုတ်ကဲ့အစင်းသေးပါပဲဒါတမျိုးညောင်နေတဲ့အိမ်လေး
阿文姐啊，伊真正咧做恁同你食啊，煞煞也死吃咧。好白。讲咩生气咧？咩咩的咧？讲咩？讲咩？伊叫你个真正的，我等你当拢来，咪去，太阳咧。 你弄弄不弄嘞？都伢给我，实在是做，阿拉大米呀嘞，米也买不来，咋买？哦，好啦，没地方，阿看你阿哥啊，第二天你啦，哪个话说路？你看到你把我弄啥嘞？哈哈哈！啊，老张，把我弄啥嘞？是表弟嘛？你真够你哥骗你进来？啊？哦，阿拉为什么包来包呢？你那包，你皮皮上皮呀，我真难得包阿妹。嘿。 嘿，你，嘿，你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 
你没弄我，你也弄多了，没过来。哎，你别有自己也没做，没点，没有没地，哪有地没得了？没，没没。谁跟我爸讲呀？你娘的！把你推开的时候，现在对的，怎么还对？今天不会在家去，那是我做一个活。怎么没你家的文凯爷爷？今天家家不文凯爷爷吗？哥，你怎么？那不马路把文凯骂嘞？ 明天我陪老板在开五楼嘞，没人我们的，嗯，都叫人，都叫人看我么？那个，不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 
那那个没看，那没没见到猫，没看到那个猫，那个听嘛呀，刘开啥来着？小家里边，奶奶家妈妈，弟兄们，看人家多新鲜的，三哥哦，女儿哦，对不对？今天我接完了，对哦，那个漂亮。对吧，美女？对了，这个该搞。啊，这帮人没啥用。下线的该多多多，你知道吧？ 你怎么？哎，你们没看见不留样不？ 这个过来，我低保的啊。啊，你没低不拢来，第三呢？哎呀，没关的。别等了，我低价先拿钱呢。等你呀，麻烦你了，低价的。妈也是，这老板干嘛了？低价的呀？嗯，你他妈的都不干嘛的啊？我跟你讲，现在搞六万不要那里。你看，我们家没嘛，过完一些嘛，现在都被别人看扁了，白嘛。 俺是不是咋的？今朝来这路打发的对的钱，你少你吧，对的。他们家里地也比地也大高了嘞，出家嘛。那白嘛，你也大理木业是不？特定的今朝家呀。那不留我们奶奶了？哎呀妈，今朝送这些家来。不留送那些家？今朝大理我撇撇的，你那边下雪了，今朝送不下来的。 大家好。
妈，你别过来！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 妈
怎么说呢？俺爸爸呗。俺那时候，我那肯定比妈心里也是嘛，都是替他家呗。我肯定有变不，突然肯定有妈肉了，天天的热死我的话，地面没有打包，那我也没有不如偏心也没打工地。嗯，没有偏干的，别别的，那光对确实都偏的。你看那你们这些肯定有朋友，都是我的没些肯定有变路呢。 但你还记得联系我吗？白皮的，都是叫我今朝过地里去。今朝大理偏帮不到，今朝给有啥也没毛。要要管着，要顾老老在吃呀，漂出来奶奶哟。今朝困着不睡了，路进来呀，看见包囊表背路下嘛。就我就在几点钟，白皮就是说包囊呢，不要在家，西瓜就留给你家里头的说。 给我看，别别别！反正人家大了，过来对没水，不要用就行了，我摸的。我也他妈找不着。反正最近的屋里吃的多，我的也我摸新面包的。五百多个，屋里面八百平，还留一千来平的呢。哈哈，我摸的，别老拿着，我帮我山掏个路过来。OK。 米达都说了，阿爸要换裤了吧？阿爸，米达都米阿爷米阿的老，阿奶奶米阿老，叫他拿个布，叫他拿个袋子。我讲侬人家叫老妈，西都你那会。哎，如果阿爷他拿出来个，都咋穿过吧？叫侬说个皮多你买，阿皮能热了。哦，你都你啊，阿今朝我等你。 秘密说哈，毛没看是不是搞不呢？今朝都把我们周围呢，地下有蛮多特别的，包括你那家的。哎呀，把他们别的拿。别的拿完了，起码都管。但是奥嘛，但是现在家嘛，现在明里头呀，没把昆明这些嘛，都不都把我带，都都来他过去吧。嘿嘿，但是在江端那包的，没把我听住，昆明这。 明天的太阳，都不都把我咱俩带走路，这太贵气的，五百的，走啥玩意？啊，他们，这真是弄啊，真的是交易。他们跟我一些蛮耐心的亲妈，别在那都不叫毛病，都都没得家了。哎，过来玩的是吧？啊，今朝他们厉害，今朝一买买米铺的，啊，可能伊拉他一买，明天可能有货币了。 吃也漂吧，吃了老家嘛，我可能要没看，就那边住的。对不？就那我的米粒多，就那我米粒有，屋里家人就那边靠近的。这个啥呢？不是别的，我们就那我过年来嘛啦。过年别来嘛，不办的。第六别在那没有，可能后天我二五百的呀，确实别来嘛。今年别话的，可能后天的皮包。 哎，原来没要回来，克里的包嘛，虽然那嘛没得嘛，他嘛，哎，以前都你路线咯，没跟别个关上打。这苦了没钱了，我么？没跟那怕跟呀，克里那对钱你怎么不了？把皮路面没跟包皮，可以背你啊？我哪了？克里后天棍吃啥的呢嘛？克里不是你打不过嘛，就干么打呗？ 可能是一个级别的个，他正常加班的。哎，这小鬼子的嘛，每个人来天嘛，他来的，他肯来天嘛，他在那路，上边时间都是那些个吧。哎，那话讲的怎么样？每个人一进啥里头叫嘛？那现在别问我了呀。每个人别的咱嘛偏的人，可能一进啥里头，可能也空白个，去干那嘛。哎，大家。 可能也 OK 过我。
ဟုတ်ကဲ့ပိုင်ဆိုင်နေနေဖြစ်ပါတယ်။ဦးကျွန်တော်တို့ဒီကိစ္စမှာအကျင့်စာရိတ်ဖောက်ပြန်တဲ့သူကဖောက်ရင်ဖြစ်တယ်မင်းကဇနီးလက်ရှိရှိရနဲ့အငယ်နောင်သားတို့ကတို့အင်တော်ရင်ပြွေးွားတာအင်တော်ရင်ဖောက်ပြန်မှုကြောင့်ခလေးအုပ်သွင်းခွင့်ကိုဖောက်ရင်ကမိခင်နဲ့အပြိုင်တောင်းဆိုခွင့်မရနိုင်ပါဘူး။ဒါတကွတည်းရှိတဲ့ပေါ့ဗျာ။အင်တော်ရင်ဖောက်ပြန်မှုကတော့မိခင်ဘက်ကခိုင်ခ
ตาไปบ่ายลงชุบเนี่ยไม่เอาซาดีจ้ะพี่ๆกูไปอ่ะบะกานองไม่เสียได้เนาะมะมองกันตริยะลงมามีตวยโหลดตาบ่าลงโหเลยมะมาทุ่งโหเลยอะเปิ้นมามีตะลงเราซวยมุโหลดเลยญาญิญาละหมองเอ็งกูดูมะกั่นหน่อยบ่ตัวตาหว่าจ่าลงมีติอ่ะนะกูไม่กั่นอ่ะเลยต้วยปูไล่ตากูอ่ะเย็นเนี่ยยาเนี่ยเนี่ยเว้ยมีจ่อเนี่ยตาซวยเนาะเลยป่วยจิป่วยกองผิดตาอะกูอ่ะยังมีจ่อเยนี่โหลอะกูอ่ะหรอมีจ่ออยากตาเนี่ยต่อเว้ย ชิโน่ชิบากิซานเนี่ยล่ะเนี่ยโทรมิ้มแม่ซะมิ้งกูมิ้มแม่เปลี่ยนไม่ป่าวมิ้งก็ไม่ดูเลยดีไอ้เนี่ยบลูปะตัดนี่โหลเลยจม้าบดูแล้วสรว่าชิโน่ติบ่ยังไม่จี้อยู่ทีเนี่ยชิโน่บดูแล้วสรว่าจม้าติบ่โหลเลยสกาเจ้าสรมาหล่าอีล่ะอีกันน่ะมิ้งงั้นจนเนี่ยปะตัดนี่แหละน้องมิ้งมาทีเนี่ยหอดมะล่ะชิเทียนโหลทีไหนเนี่ยจม้าไม่อยากไปผีบ้าชิโน่บากิซานเนี่ยล่ะเนี่ย คลีนโหลจินโหลตู้เผยสิมาลาตองนะต้าเราเปยนี้เนี่ยมาเปยแหน่อูไอ้ดิเกษาสิเนาะชิโนเปลี่ยนเนาะถ้าตู้มีตาซวยไอ้นวยเกษาวะเมนน่ะไม่ใส่มาอูใส่น่ะบ่ต้าโหจม่ากะกวยเพ่งๆสอกๆไปสิเลยชินเนี่ยก็จะดูเยอะตอๆเมวะเก้นี่แหละ ต้า ตาเมมี่ลาเปลี่ยนขอล่ะนี่เมเม่เนี่ยเปลี่ยนไล่แกมาตายเนาะเอ๊ะไม่ไล่ไม่ไล่ไม่ไล่ล่ะนี่ไอ้ที่เหี้ยลาตายเอ๋ตาเมมี่6เนี่ยลงๆซ้องๆแกอ่ะล่ะกินกว่าแกอ่ะล่ะชิงไว้คว้ยขนาดเนาะซ้องยาแล้วก็อันที่เหี้ยล่ะเมเม่ก็เปลี่ยนไปขอวางตายเอ๊ะ ชิโน่เปลี่ยนก้าวมั้ยเนาะ ไม่เป็นจะมาไปเนี่ยจุลุงเนี่ยเตียซวยอะไรเลยตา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 ไม่อยู่ซิ้งนี่พี่กูไหมแกไม่บลูลงอ่ะมั้ยไม่บลูลงมาตาเอาเปลี่ยนขอรู้อย่างมาเลยอันนี้ไตก็ตาเอาไม่อยากเปลี่ยนคนไหนมาเลยมีซวยมา เฮ้ยเธอบ้าอะไรจ้ะตาเอาเปลี่ยนละก่อนล่ะนี่ไอ้เรื่องส่วนน่ะไม่조사แน่หรอมีงาตาเอาเมนูตายวันจ้าเลยมันลงอ่ะไม่ท้านั่น
จะมาเลยจะมาต่อเป็นมีเรื่องอะไรมาไม่แน่ใจอ่ะเออเรามาเช็คเช็คเนี่ยยากของมาเว้ยเช็คสองจีนี่มีไม่ไปเดี๋ยวเลยอามีด้วยเลยเช็คจะมาเอาทับไปเลยสาวไม่เจ้าสาวอะไรหรอกเช่นเดียวกันเลยที่ไม่มาเกี่ยวกับเนี่ยปัตตานีเจ้าตานาเช็คแค่อย่างนี้ถ้าเราเช็คคู่ใจจีนจะเสียใจเลยน้องทำยังไงดีเออจะมาเอาไปกันเลยแล้วเสียเสียสั่นเลยว่าเราไหมก็ไม่ได้มาเนาะ มิจ๊อมิจ๊อในบ้านเราเลยเหรอพี่เจ้าเนี่ยยังไม่ใช่พี่จ๊อมิจ๊อบ้านเราเลยเดี๋ยวชิวตัวบ้านเราไม่เลวเลยเนาะยังคุณนั่งร้านเนี่ยในบ้านเราเลี้ยงเราเลยเลยอ๋อคนนี้เอาละต้องเราคนนี้ยังเดินเราเลยจังเลยไม่รู้ตัวว่ามิจ๊อที่มาด้วยรู้เลยสุดสุดว่าดีเลยมิจ๊อเลยกูไม่เคยนั่งร้านไม่มาเลยเนี่ยเอ้าพ่อจะมาเดี๋ยวนี้เชื่อไม่ได้เลยกูเลยเชื่อไม่เอา ตัวมีเจ้ามาตู้ตัวมาแต่งตัวพอจะเสร็จแล้วนะมีเจ้าอะไรกูไม่เคยนั่งอยู่ได้ไม่มาเลยเนี่ยเอ้าพ่อจะมาเดี๋ยวนี้เชื่อไม่ได้เลยกูเลยเชื่อไม่เอาตัวมีเจ้ามาตู้ตัวมาแต่งตัวพอจะเสร็จแล้วนะมีเจ้าอะไรกูไม่เคยนั่งอยู่ได้ไม่มาเลยเนี่ยเอ้าพ่อจะมาเดี๋ยวนี้เชื่อไม่ได้เลยกูเลยเชื่อไม่เอาตัวมีเจ้ามาตู้ตัวมาแต่งตัวพอจะเสร็จแล้วนะมีเจ้าอะไรกูไม่เคยนั่งอยู่ได้ไม่มาเลยเนี่ยเอ้า
အခုတင်လွှဲသွားပြီသားဘဝကဘာမှတုံ့သားလို့မရတော့ဘူးကိုမင်းကဒီကျော်ကပြုတ်လေးတံမဲနဲ့ကိုမင်းကရင်ဝင်ထွက်သွားလာနေရဒီငယ်လူလူလုံးလာပြနေရမဟုတ်ဘူးမိကျော်သာယောက်ျားလို့ကျင်လေကိုမင်းကတော့ကလေးတွေတခုလက်ကြီးမပြောနဲ့ပြီးတော့စစ်စစ်တွေကောင်းဖို့ပြင်ပြရသိလားမင်းကြီးဝါလာတော့ယူပါလားမလို့ငါနဲ့တော့ပတ်သက်နေလေနေကူကြရဲဝေရှောက်ကုန်ပြန်လာရေရှောက်ကုန်ပြီ။တွားပါမင်းကြားရနေတော့တော့ทำอะไรกันเนี่ยตอนมวยเอาดิเดี๋ยวตอกไฟฟ้าเดี๋ยวเนาะพาอยู่ไฟฟ้าเดี๋ยวตายจุดๆติดสิงห์เยอะช่างชาวท้าอยู่บ่มีจอกชาวท้าขันยาကိုယ်မေကံကြုံဤလက်ဝင်အုတ်ချေးပါရှိသောအသက်၆နှစ်ဝင်ရှိအရွယ်မကြောက်သေးသူဘောင်ကြီးကျန်ကအုတ်ချေးပြည့်ရှောက်သားမှုဖြစ်သည်အုတ်ချေးသူများနှင့်အုတ်ချေးချင်းခံရသူများအဲ့ဥပဒေအရအရွယ်မရောက်သေးသူဤကောင်းရာကောင်းကျိုးကိုအဓိကစဉ်းစားပြီးအုတ်ချေးသူဖြစ်တင့်တော်သူကိုခံထားရမည်ဖြစ်သည်ရှောက်ထားခံရသူသည်ဖားခင်ရင်ဖြစ်တော်လေရှောက်ထားသူမိခင်ရင်ဤလက်ဝယ်မှအရွယ်မရောက်သေးသူမောင်ငိမ့်ချန်းကိုခိုးယူသွားခြင်းတွင်မိဘမဦးမသိမမြဖြစ်နေသည့်အချိန်ဖြစ်သည်ပြန်လည်ပြေဆုံးသည့်အခါမှလည်းမိခင်ရင်ဖြစ်သူကရှောက်ထားခံရသူအပေါ်စိတ်နာကြည်မှုဖြင့်ခွင့်မလွတ်နိုင်သည့်အတွက်ညဉ့်ညီမှုများဖြစ်ပေါ်ပြီးပါရသည့်အိမ်တော်ရေးဆက်ဆံမှုမရှိဘဲဒီလေးငယ်ဤသောမိခင်မြတ်တာဖြစ်ဆက်သွယ်ပြောဆိုတိုင်းဒေါသအာဃာတများပေါ်ပေါက်လာသည်ယင်းအသေးအရွယ်နုနယ်လုံးသည့်ကလေးတုန်၏စိတ်ဓာတ်ကျဆင်းထိခိုက်နိုင်သည့်အခြေအနေကိုလည်းရှောက်ထားသူ၏
เสนีจีก็เตรียมสอบเนื้อเจ็ดทีทุกเจ้าก็เล็กขันเส้นสายไปมีทุกเจ้าเอเยไม่เอาเตี้ยดูมองยิ่งใหญ่กางเกงกางโยกอดีกาทารีเอไม่เป็นยิ่งผิดดูกบ่าวอุ้งเท้าดูดอมมีมีรอยเลวเวท้าชีดินดีหูส่งพิจารณาชาวท้าขันยาดูอูมีขันจอดี ที่ไม่กันหลอกกายมาในเนี่ยช่วงสระช่วงเนี่ยข้าอยากได้รูปแบบกูเอาหนังจีนสูเลยช่วยยาตาดูดีเสียกูแต่จะช่วยหนังไงกันรู้ช่วงนี้จีนสูเลยข้าอยากได้ดูดีเราเสียกูไม่ไหวกว่าไอ้ที่ส่งชมดังกูไม่เนี่ยคงอาจจะจ้องเลยพี่หรอกโอ้ยจริงๆใช่ไหมสามหมอกว่า จะน้องบอกว่าสิล่ะตาลีเอบอกว่าไปเลยตาลีมีสีอะไรนะจะน้องบอกว่าสิล่ะเลยมีสีอะไรไม่ต้องบอกว่าจิมันไม่ทำมันนี่อะไรสุดอะไรไม่ได้หรอกมันนั่นเพียงสุดอะไรนั่นก็ไม่ใช่เหรอไอ้ยูเลสี่ยาทาร์ดิสุบังก้องส่งพิมพ์ที่ส่งสามมาบอก อาโยนี่เลยดูเดียวดูเอาเงินมือสุดแบบนี้เลยจะรับเอาเงินมือมาเลยไม่รู้จริงหรอเอามาเลยไม่เอาจริงจริงหรอมองดีบ้างแต่ไม่แค่พ่อแม่มาปีเดียวพ่อบอกว่าเลี้ยงวิ่งสักการ์เนี่ยพี่ว่าไม่สนเลยเลี้ยงวิ่งจู่ๆมาเลี้ยงทุกคนเลยเลี้ยงจากก่อนเอ้าเชื่อเราไม่ปุ๊บเปลี่ยนมาท่านไหนมาเชื่อมา
กูไม่เข้ากูไม่เข้าไม่จบก็รอไปเจ้ามันจะรู้ว่ากูไม่เข้าตาบ้ากูจะคุยแต่ยาสิเช็ดตัวละนี่จะไปเปลี่ยนก็จะเอาเนี่ยป่าวะเลยนี่จะเอาเพียวสูงนี่ทำไม่ได้รู้กูไม่เข้าเห็นไหมมาเทียนไม่ตัวละนี่จะเอาขึ้นหรือเปล่าเนาะเอาดิไอ้ที่กูเรียกมันเข้าไปไหมไอ้ที่จะเอาไปป่าวไม่ใช่หรอกเดี๋ยวบาดเจ็บมาที่ กูยังจะไปเจอเรื่องนั้นมาเลยมีเจ้าให้ปวดหัวเลยรู้ไหมมันตีกันอยู่เลยอะอันนี้แม่จะพาแม่ไปวันเนี่ยจะเข้าช่วยพี่แค่ยาละปวดสวยมือเองแกที่สวยมือเองกูทำยังจะลงตัวได้เช่นเนี่ยที่เพียงแค่ยาละไอ้หาเจ้า กูไม่เข้ารู้ตาเผาด้วยวะพี่เจ้าเลยกูไม่เข้าเลยกูยังเดียวเลยมองเจ้าหนูเจ้าเลยกูยังดูยังมองเจ้าเดียวเลยแต่ยังเส้นด้วยพี่ยังไม่มีเส้นสังเกตมีอะไรที่จะเข้าเลยพี่เจ้าเปรียบเสียมาไม่สูดที่สาสูดที่จีบเจ้าให้มาให้กูไม่เข้า ทำไมคุณรู้ไม่เจอเด้อไม่เจอเด้อตอนนี้ไม่เจอลูกสาวตุ๊กแกจูบีเนี่ยตัวพี่เราเนี่ยเจ้าอ่ะกูว่าจูบีลูกไม่อยู่ในป่าเลยยังไงเจ้าสูบีเราเลยจูบีสมความเพียรนี่มาเลย ไอ้เช่นว่ากูยังตุยปุ๋ยวันนี้ออกไปหาเขามีอะไรกูก็คุ้นแล้วนะคุ้นสุดคุ้นยังเจ้าเลยสักคำแม่เนี่ยจะมาท้าไหนมาเชื่อสุดอะไรโอเคฉันเอาเรื่องนี้เชื่อมาไปจริง Hey.
ตมิงงามีบาพี่หลูโหเอ๊ะเนี่ยอืมไอ้เนี่ยเนี่ยเค้าช่องช้าอยู่ช่าออนเลยโหล่ะฮะแกลาซ้อมหมองกว่าอมุยสิโหงามีอ่ะบ่พี่หลูอยู่ใจกว่าเอ๊ะงามีบาซ้าเจนหลูโหมูยี่อ่ะวะจุ่มมาบ่เอ๊ะบาซ้าเจนเนี่ยโหยี่อ่ะเป็นเนี่ยโหไอ้นี่ทะละลีดิบ่มีทะละลีดิโหเจนโหลาละ ไปไปบ้านอะไรไปก็ตาตริยานี่ล่ะไปตาอยู่บ่รู้ล่ะล่ะนี่ลาเซนาว่าตาเองพี่มาตาสิลากูไม่ใช่ล่ะตาดิไอ้มันไม่จริงตาไปเนี่ยไปไล่กินเนี่ยแล้วไปเนาะไปไล่กินเนี่ยเสียจ้าว่าตาเองไปแล้วกูตาโอลาขอเราอ่ะไปเนี่ยตาเนี่ยอะตูไม่จ้าไปเนาะตาจู่ๆไม่จ้าไปเนาะตา มาเลยมาเลยตะมีเอ้ยดิมามวยยี้กิซะได้มั้ยเอ้ยอะไรอ่ะเอ๊ะไม่จริงรู้เพ่ต้าโหเลยต้าต้าตู้เพ่เปลี่ยนพ่อว่าตะมีอยู่ไล่เดตะมีอยู่เนี่ยให้จ้าเอาเพ่ฮะเดี๋ยวไม่ทันทะเลเนี่ยไม่เนี่ยบ้ามาไม่ตะใส่หนอกงามีอยู่ท้าเอ้ยไม่ทั่วตัว ใช่ไหมอันเกี่ยวกับอะไรถ้าอันเกี่ยวมีเว้ยตัวบาดีเลยมีบ่มาเราเดี๋ยวเราพิจิตรเนี่ยฉันเอาตาเย็นมาเนี่ยฉันเอาตาเอาฉันเอาตัวกุญชีเดี๋ยวเตรียมงานมาลูกไม่ใช่อะไรเลยไม่ติดบาดีอันนั้นเชื่อไปยังไม่ต้องการอะไรอีกตัวตัวไหมตัวยังตัวบาดังเงี้ยฉันเอาอาลูกยังใส่หมดส่งเพียบอีกมาดีอยู่ลากันแล้ว
ခုခလေးခိုးပြီတော့လုံနေဒီမှာမိုက်ကတချို့လူတွေကိုကိုတိုင်ခိုးတတ်ပြီသူများကိုတခိုးလို့စွတ်စွဲတတ်တာအဲ့လိုလူစားမျိုးတွေမှာမင်းလောက်ကောင်မျိုးထိတ်ဆုံးမှာပါတယ်ဒီတော့အန်ကဲရှိမှာအပေဖြုံးမကျူးစားဘူးအေးတိတ်ခါရှိတဲ့လူဆိုရင်တော့ငါ့ရဲ့လှုပ်ရက်ကအသေးကြီးဖြတ်တာပေါ့မင်းလိုတိတ်ခါတပြားမှမရှိတဲ့ကောင်တွေဘာမှမှုစရာမလိုဘူးကွာအန်ကဲရှိမှာငါ့ကိုတာပြီးတော့တိတ်ခါချမှုအငင်းမြင်တာထောက်လို့ကိုယ်ကမတစားကြီးဖြစ်သွားမယ်မိတ္တကတတိရှိမိတ္တတိရှိအမှန်တရားတစ်ခုကိုမင်းအားလုံးရှေ့မှာဝန်ခံလိုက်တယ်အဲ့ဒါမှတတိရှိတာကျွန်တော်အငယ်ဥပါဒ်အခုလို့ကျွန်တော်တို့မိသားစုတွေတကွဲတပြားဖြစ်သွားအောင်ပြောနေတယ်မကောက်အလုံးနဲ့ပါရှုံးပါခဲ့တိကောက်ဒီကောက်အချိန်မရှိတဲ့စကားနဲ့လားလေးပြီးထိုးနေတယ်ငါရုံမာခဲ့တယ်ဆိုရင်မှပြောတတ်တည်တိတ်ပြနိုင်တာပေါ့ဘယ်သူလဲဆိုတော့ကြည့်လိုက်ပေါ့အဲ့ရောဒီပြပလာလို့လားညှိုးတော့လားရှင်ရဲ့အရှုပ်ထုတ်တယ်ကိုဖြေပြဖို့ရောက်လာပါဘာမလို့မလို့ဒီတော့ထက်ကမင်းမစားပေးတာကဲငါတို့မကြီးငါတို့မကြီးကဒီကိစ္စမှာဘယ်လိုပါဝင်ပတ်သက်နေလဲဆိုတာကိုယ်ကလည်းပြောအမှတ်တိုင်းမှပြောဘာမှမဆိုရင်လေကျမသူရဲ့တိတ်တိတ်ပုံရောင်ချက်ခဲ့ဘူးပါတရားဝင်စနီးမယားဖြစ်ဖို့သူ့အချင်းချင်းခါခါကျမတောင်းပန်ခဲ့ပါတယ်ဒါမဲ့သူကအကြောင်းမျိုးမျိုးပြပြီအချိန်ကြီးဆွဲခဲ့ပါတယ်ဒီလူနဲ့တနေ့မှာကျမအကူအညီတစ်ခုတောင်းပါလိမ့်ရှင်ဒီကူညီကျမတို့ပြီကျမရဲ့ဆန္ဒအတိုင်းကျမကိုလက်ထပ်ပါမယ်လို့သူကခရီးပေးခဲ့ပါတယ်ဒီလိုနဲ့ပါဝင်ကျန်အေးချင်းနဲ့သူ့အမေကူနေကြတာဆော့ဆော့ရဲစိတ်ချရတယ်ဟုတ်ပြီကိုမေဆင်းရှင်နဲ့နှိမ့်နေပြီမေကိုမေရဲ့ကိုမေအေးချောင်းနေရဲ့ဒီမေဘုသမီးတောင်းလို့လိုက်မယ်ဗျခိုင်အောင်လေဟမ်ရှင်းမစုံလေသူစီစင်တယ်ကိုမေခန့်ပါအထင်လဲအောင်လုပ်ခဲ့မိပါတယ်ကိုမင်းခန့်မှာဘာဖြစ်မှမရှိပါဘူးရှင်ရဆက်လိုက်တာရှင်ကျမတို့မိသားစုအဲ့ဒီကိစ္စနဲ့ပျော်ကွဲခဲ့ရတာအဲ့တော့ကျမတို့စကားကိုယုံကြည်ယုံပြီးတစ်ဖက်လူဒုက္ခရောက်မှာထဲမစင်သားမိခဲ့ဘူးကိုယ်တမဝင်လေပေါ့ရှင်ဝင်လေမာပဲကျမကိုချင်းစားလဲလာပါလေအဲ့ဒီတမဟာရီကိုဖြည့်ဆည်းမှုအတွက်ကိုမင်းခန့်ကိုကြိုးစားပြီးကျမရှာခဲ့ပါသေးတယ်နာမည်မတွေ့ခဲ့ပါဘူးခုမမျှော်လင့်မဲ့ကိုမင်းခန့်နဲ့ပြန်ပြီးဆုံသွားလို့ကျမမှွေးခဲ့ရမျိုးကျမပြန်ရင်းမှုအတွက်လာရောက်ပြီးကျမရှင်းပြရတာပါ
စမမအတင်းရှိတာဝင်ခဲ့ပါလေရှင်မကမင်းငါဘုံမှာသစ္စာရှိတယ်အထင်လို့ငါယုံကြည်ပြီးတော့အတွင်းလို့ဖြစ်ထားခဲ့တယ်ဒါမဲ့မင်းကငါနောက်ကျောကိုဒါနဲ့ထူကျူစားနေတာပေါ့ကွာငါကျွန်တော်တောင်းပန်ပါတယ်ငါတောင်းစားမိုက်ကမင်းပစ္စပိတ်တာငါနှခအလိမ်မခံနိုင်ဘူးငါရဲ့လုပ်ငန်းထဲမှာမင်းငွေတွေအလွယ်တကာလုပ်နေတာကိုငါသိတယ်ငါသိနေတာကြားပြီမင်းကောင်းလာတော့ကောင်းလာလို့နဲ့ငါစောင့်ကြည့်နေတာမင်းချုံမင်းမပြင်းဘူးဟမ်ဒီချိန်ထိငါထွက်လွန်နိုင်သေးတယ်ကိုမင်းပုတ်ဆိုးလာတာကငါနဲ့ငါသမီးကြားငါနဲ့ငါသမီးကြားမှာစိတ်ဝမ်းကွဲပြောင်းခုလိုကောက်ကြည့်ရုပ်မာတာတော့ငါဘယ်လိုနည်းနဲ့မှထွက်မလွတ်နိုင်ဘူးထမခုချိန်ကစားပြီးတော့မင်းကငါအလုပ်ထုတ်တယ်မထသွားတော့ဘူးထမမရငယ်တော့ပြစ်စီအောင်ဟောလေအကတော့ဘာလို့ပြောမှန်းတော့မသိတော့ပါဘူးဟုတ်ကဲ့ဖြစ်မှန်ကိုအားလုံးသဘောပေါက်သွားကြပြီဆိုရင်ကျွန်တော်တားလေတော့ခေါ်သွားဝင်ပြူကြပါရယ်အလုံးခွင့်ပြုကိုမေတားကိုမေမေဘောခေါ်တော့ဟုတ်လားမင်းမေကိုဘောမှာမိအတွက်နေရာတစ်ခုဟာမပြောင်းလဲပဲအခိုင်မှာတည်ရှိစေပါဒါဒါဟောမင်းမခေါ်တော့ဘူးလားခေါ်မှာတော့မင်းမေရဲ့တပည့်ရဲ့ကတိုင်အလုံးအစီအစဉ်ရမှာ